ချစ်တဲ့မိတ်ဆွေညီကောင်မောင်တို့အားလုံးကိုသခင်ဖျားရဲ့နာမမှာနှုတ်ခွန်းဆက်သလိုက်ပါတယ်။ကိုကာယကျမ်းမာပြီးတော့စိတ်ပျော်ရွှင်တဲ့ဘဝမှာတည်တည်လျှောက်လှမ်းနိုင်ကြပါစေလို့လည်းကျွန်တော်မေတ္တာပို့သဆုတောင်းလိုပါတယ်။သို့တော်လည်းပဲတကဘာလုံးကိုကျွန်တော်တို့ခြုံငုံကြည့်လိုက်တဲ့အခါမှာကိုကာယကျမ်းမာခြင်းကိုအကြီးအကျယ်ချိန်ချောက်နေတဲ့ဒီကတ်ဆိုးယောဂကြီးနဲ့အတူဒီအဖြစ်ပျက်တွေကြောင့်ကျွန်တော်တို့စိတ်တွေလည်းဘယ်လိုပျော်ရွှင်နိုင်မလဲအထူးသဖြင့်ဒီအပိုင်းနေမှာဆိုလို့ရှင်ဘရာဇီးလ်နိုင်ငံမှာဆိုရင်အသေးပြောက်ကများလွန်းလို့ဘလောက်သေးတယ်ဆိုတာအစိုးရကတော့မကြော်ညာချင်တော့ဘူးအိန္ဒိယနိုင်ငံမှာဆိုရင်လည်းဒီတော့အတွင်းမှာလူတွေကတောင်းနဲ့တောင်းနဲ့ချီပြီးတော့ယောဂကုသမှုတွေခံစားနေရတယ်ဆိုတော့တွေ့ရတယ်ဆိုတော့ကျွန်တော်ဘဝမှာအရေးကြီးတာကကိုယ်ခန္ဓာကျမ်းမာခြင်းစိတ်ချမ်းသာခြင်းတွေထဲစာရင်ကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာငြိမ်သက်ခြင်းဆိုတဲ့အရာရှိဖို့အရေးကြီးဆုံးပဲလို့ကျွန်တော်ဒီကနေ့အထူးဝေငှချင်တာဖြစ်ပါတယ်။ဒါကြောင့် Pandemic and Peace ကဆူယောဂနဲ့ငြိမ်သက်ခြင်းဆိုတဲ့အပိုင်းကိုကျွန်တော်တို့စဉ်းစားဆင်ခြင်နှလုံးသွင်းကြမှာဖြစ်ပါတယ်။ဒီကနေ့လူတိုင်းရှာဖွေနေကြတာဟာငြိမ်သက်ခြင်းဖြစ်ပါတယ်။အေဂျန်ချင်းပေါ့လေတနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်ပိုက်ဆံတွေအများကြီးရှာတယ်ကျွန်တော်ပညာတွေရှာတယ်ကျွန်တော်ဘဝမှာလိုအပ်တဲ့အတိုင်းဝိုင်းတွေတိဆောက်တယ်ဘာကြောင့်လဲကာယအေဂျန်တဲ့ဘဝကိုလိုချင်လို့ပဲဖြစ်ပါတယ်ကျမ်းစာထဲမှာရှင်လုကာခရစ်ဝင်မှာကြည့်တဲ့အခါပါတွေ့ရလဲဆိုရင်လူတယောက်ကဒီလိုကာယအေဂျန်တဲ့ဘဝငြိမ်သက်မှုဆိုတာကိုရရှိဖို့အတွက်သူ့မှာလုံလောက်တဲ့ငွေကြေးတွေရှိတယ်ဒါကြောင့်သူဘာလုပ်တယ်လဲဆိုလို့ရှိရင်စပ္ပကြီးအကြီးကြီးစောက်ပြီးမှသူ့ရဲ့တိနှံသူ့ရဲ့ပိုင်ဆိုင်မှုတွေတို့လောင်းနေစီစဉ်ချမ်းသာရှိသမျှကိုတို့လောင်းပြီးတော့မှသူ့ကိုယ်သူပါပြန်ပြောတယ်လဲဆိုရင်ငါဝိညာဉ်နဲ့တင်ပါမှမစိုးရင်နဲ့တင်ရတော့အေးစစ်စစ်ပဲငြိမ်သက်စွာနေပါလို့သူ့ကိုယ်သူပြောပါတယ်အဲ့တော့သူကသူပိုင်ဆိုင်တဲ့စီစဉ်ဥစ္စာတွေပေါ်မှာသူစိတ်ချပြီးတော့သူငြိမ်သက်နေတယ်ဆိုတော့တွေ့ရပါတယ်ဒါပေမဲ့အဲ့ဒီညမှာပဲဖျားသခင်အချင်းလူမိုက်ယနေ့ညပင်တစ်ဝိညာဉ်ကိုငါရုပ်သိမ်းမယ်ဆိုတော့စကားတန်ဖြစ်လာတဲ့အခါမှာဒီလူရဲ့ဘဝမှာဘယ်လိုမှငြိမ်သက်မှုဆိုတာမရှိနိုင်တော့ပါဘူးဒါကြောင့်ဒီကနေ့ကျွန်တော်တို့ဘဝမှာဝိညာဉ်ထဲမှာငြိမ်သက်ခြင်းဆိုတာအရင်ဆုံးရရှိထားမှသာလျှင်ကိုယ်ကာယကျန်းမာခြင်းနဲ့စိတ်ချမ်းသာခြင်းတွေဟာနောက်ကနေလိုက်လာပြီးတော့ကျွန်တော်တို့ဘဝဟာအတိတ်ပဲရှိတဲ့ဘဝဖြစ်မယ်ဆိုတော့ကျွန်တော်တို့နားလည်နိုင်ပါတယ်ဆိုတော့ဒီတော့ကကျွန်တော်တို့အခုဒီ pandemic ရဲ့ source ပေါ့လားနော်ပင်ရင်ပင်မြစ်ကိုကြည့်ရတာကြတော့ဘာတွေ့ရလဲဆိုရင်ဒီနေ့အပြင်ပြောမယ်ဆိုရင်တော့ the prince of pandemic ကတော့ကျွန်တော်တို့ virus ဖြစ်ပါတယ် corona လို့ကျွန်တော်တို့အမည်ပေးထားတဲ့ virus ဖြစ်တယ်ဒါဆိုလို့ရှိရင်ငြိမ်သက်ခြင်းရဲ့အရင်အမြစ်ကတော့ဘယ်မှာလဲကျွန်တော်တို့စဉ်းစားစရာရှိပါတယ်ဆိုငြိမ်သက်ခြင်းရဲ့အရင်အမြစ်ကလည်း Prince of Peace ဖြစ်ပါတယ် Prince of Peace ဆိုတာသခင်ယေရှုခရစ်တော်ဖြစ်ပါတယ်ဒီကနေ့ဒီနှုတ်ကပတ်တော်ကိုကြားနာနေတဲ့သူတွေကျွန်တော်တို့အသင်းတော်တဲကသင်းဝင်သူညီကောင်မောင်နှမတွေဖြစ်စေဒါမှမဟုတ်ကဘာအရရကနေ online ကနေကြည့်ရှုမိသွားတဲ့မိတ်ဆွေညီအကိုဒီကနေ့တင့်ဝိညာဉ်အတွက်ရရှိနိုင်တဲ့ငြိမ်သက်ခြင်းရဲ့ပင်ရင်းပင်မြစ် Prince of Peace ငြိမ်သက်ခြင်းရဲ့အရှင်ဟာသခင်ယေရှုခရစ်တော်ဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တည်ငောင်းပြောပြချင်ပါတယ်နောက်ပြီးတော့ The Power of Pandemic စဉ်းစားကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့The pandemic, the virus ကနေစပြီးတော့ဖြစ်လာတဲ့ pandemic လို့ခေါ်တာတကဘာလုံးကိုလွှမ်းမိုးသွားလို့ဖြစ်တယ်။တကဘာလုံးနဲ့သက်ဆိုင်လို့ဖြစ်တယ်။ထိုနည်းတူစွာ Prince of Peace ဆိုတဲ့သခင်ယေရှုခရစ်တော်ဒီလည်းပဲတကဘာလုံးနဲ့ဆိုင်သောကယ်တင်ရှင်ဖြစ်တယ်ဆိုတော့ကိုကျွန်တော်တို့နားလည်နိုင်ပါတယ်။ဒီနေ့အဲ့ဒီ virus ကိုကူးစက်ပြီးရရှိသွားပြီဆိုရင်အဲ့ဒီလူရဲ့ဘဝမှာသူရဲ့အတွင်းထဲမှာပျက်စီးမှုတွေဖြစ်လာတချို့ခံစားရလက်ချောင်းတွေနာတယ်ချောင်းတွေဆိုးတယ်
အဆုတ်တွေထိခိုက်တယ်အခုအဆိုးဆုံးကဘာလဲဆိုရင်ဒီ virus ကြောင့်အထဲကိုဝင်လာပြည့်တဲ့အခါမှာအဲ့ဒီ virus ကအတွင်းကလေးစားတွေအားလုံးကိုဖျက်ဆီးပြစ်လိုက်တယ်အတွင်းထဲမှာပျက်စီးခြင်းတွေကြေမွခြင်းတွေဖြစ်ပြီးတဲ့နောက်မှာမရှုမလှနဲ့နောက်ဆုံးကျတော့တေဆုံးခြင်းမှာအဆုံးသတ်တယ်ဆိုတော့တွေ့ရတယ်ထို့နည်းတူစွာပဲအဲ့ဒီ pandemic ရဲ့ဖျက်ဆီးမှုကလူတယောက်ချင်းသာမှာကတကပါလုံးနဲ့ဆိုင်တဲ့စီးပွားရေးတွေပညာရေးတွေလူမှုရေးတွေအကုန်လုံးကိုချင်းချောက်ဖျက်ဆီးတဲ့အရာဖြစ်တယ်ဆိုတော့တွေ့ရတယ်။ကောင်းပြီဒါဆိုရင်ကျွန်တော်တို့ peace ဆိုတဲ့ငြိမ်သက်ခြင်းဘက်ကိုစဉ်းစားမယ်ဆိုရင်လေအဲ့ဒီယေရှုခရစ်တော်ရဲ့ထံတော်ကလာတဲ့ဖယားသခင်ရဲ့ငြိမ်သက်ခြင်းကိုယေရှုခရစ်တော်အပြင်ကျွန်တော်တို့ခံစားလိုက်ပြီးဆိုရင်ဝမ်းသာစရာဖြစ်တယ်။ကျွန်တော်မိတ်ဆွေတယောက်ဆေးရုံမှာသွားပြီးတော့သူ့မှာဒီကိုရိုနာဗိုင်းရပ်စ်ကူးစက်မှုရှိမရှိဆိုတော့သွားပြီးစစ်ဆေးခံရတယ်။နောက်ကျွန်တော်တို့အသင်းတော်တွေကအသင်းသူတယောက်လည်းဒီလိုပဲစစ်ဆေးခြင်းခံရတယ်။သူတို့ဘာကိုပဲတောင်းတမျှော်လင့်တယ်လဲဆိုရင် negative ဆိုတဲ့အဖြေကိုပဲတောင်းတမျှော်လင့်တယ်။အဲဒီမှာ negative ဆိုတော့သိတဲ့အခါသူတို့အားလုံးဝမ်းသာကြတယ်ကျွန်တော်တို့လည်းသူတို့အတွက်ဝမ်းသာပါတယ်။ဒါပေမဲ့တကယ်လို့သာ positive သာဖြစ်သွားတယ်ဆိုရင်ဘလောက်စိတ်ပူကြမလဲစိတ်မကောင်းဖြစ်ကြမလဲဒါလေးကျွန်တော်တို့စဉ်းစားစရာရှိပါတယ်။သို့တော်လည်းပဲငြိမ်သက်ခြင်းဘက်ကိုကျွန်တော်တို့စဉ်းစားမယ်ဆိုရင်တော့ငြိမ်သက်ခြင်းရဲ့အရှင်ဖြစ်တဲ့သခင်ယေရှုခရစ်တော်ကိုယားရှိသွားပြီဆိုရင်အဲ့ဒါလုံးဝပြောင်းပြန်ခရစ်တော်ဟာသင်စီမှာရောက်လာပြီဆိုရင်တော့ကိစ္စအားလုံးပြီးသွားပါပြီယခုဘဝမှာဘယ်လိုဘဝမျိုးပဲကြုံတွေ့ရသည်ဖြစ်စေနောက်ဆုံးသေခြင်းနဲ့ကြုံရသည်ဖြစ်စေအသက်ရှင်လည်းငြိမ်သက်ခြင်းနဲ့ပဲအသက်ရှင်တော့မှာဖြစ်တယ်တေရင်လဲငြိမ်သက်ခြင်းနဲ့ပဲတေခြင်းဆိုတဲ့မှတ်တိုင်ကိုအตาလေးကြော်ဖြတ်ပေါက်มาဖြစ်တယ်ဆိုတော့သဘောပေါက်နိုင်တယ်အေးဒါပေမဲ့ one year ဆရာကောင်းတာကျွန်တော်တို့ကစစ်ကြည့်လိုက်လို့အဲ့ဒီခရစ်တော်ဟာကျွန်တော်တို့စီမှာမရှိဘူးဆိုရင်တော့ negative ဖြစ်တယ်ဆိုရင်တော့အဲ့ဒါဟာတကယ်ကိုစိတ်မကောင်းစရာကြီးမားသောဆုံးရှုံးမှုဖြစ်တယ်virus ကတော့ကျွန်တော်တို့ရလိုက်ပြီဆိုရင်ဆုံးရှုံးမှုဖြစ်တယ်။ကျွန်တော်တို့မှာမရှိဘူးဆိုရင်ကျွန်တော်တို့ဝမ်းသာစရာဖြစ်တယ်။ယေရှုခရစ်တော်ကတော့ကျွန်တော်တို့ရလိုက်ပြီဆိုရင်ကျွန်တော်တို့အတွက်အယံဝမ်းသာစရာဖြစ်တယ်။ကျွန်တော်တို့မရလိုက်ဘူးဆိုရင်တော့ကျွန်တော်တို့ကြီးစွာသောဆုံးရှုံးမှုဖြစ်တယ်။ဒါကြောင့်ကျွန်တော်တို့တေချာကိုယ့်ကိုယ်ကိုစမ်းစစ်ရအောင်။ငါတို့ကခရစ်ယာန်တွေပါ။ငါတို့ကယုံကြည်သူတွေပါလို့ကျွန်တော်တို့ပြောနေတာနဲ့မလုံလောက်သေးဘူးနော်။ကျမ်းစာပြောပါတယ်ခရစ်တော်ရဲ့ဝိညာဉ်ကိုမရတော့သူမြည်ဒီကခရစ်တော်နဲ့မဆိုင်လို့ပြောထားတာတွေ့ရပါတယ်ကောင်းပါပြီဒါကြောင့်ငြိမ်သက်ခြင်းရဲ့အရှင်ဖြစ်တဲ့ထိုသခင်ခရစ်တော်ကိုယားလာပြီဆိုရင်တော့ power of pandemic ကဒီကနေ့ကဘာကြီးကိုဖျက်ဆီးတယ်ဂန္ဓာအသေးသေးကိုဖျက်ဆီးတယ်သို့တော်လည်းပဲယေရှုခရစ်တော်ကိုယားပြီဆိုရင်တော့စိတ်နှလုံးထဲမှာငြိမ်သက်ခြင်းဆိုတာရှိလာတဲ့အခါကျတော့တင့်တင့်ရောင်ရဲခြင်းဆိုတာလည်းရှိလာတယ်။စိုးရိမ်ပူပန်မှုတွေပျောက်လာတယ်။လိုချင်တတ်မဲ့မှုတွေပျောက်လာတယ်။ဒီနေ့သခင်ယေရှုကတပည့်တော်တွေနဲ့အတူခီးထွက်တဲ့အခါရေပြင်ပေါ်မှာသွားနေတဲ့အချိန်မုန်တိုင်းကျပြီးတော့လှေနစ်လူမတက်သူတို့အသက်ဆုံးရှုံးလူမတက်ဖြစ်ခဲ့တဲ့အချိန်မှာသခင်ယေရှုကအဲ့ဒီမုန်တိုင်းကိုငြိမ်စေခဲ့တဲ့အရှင်ဖြစ်တယ်။သူဟာငြိမ်သက်ခြင်းရဲ့အရှင်ဖြစ်တယ်။အဲ့ဒီအရှင်ကျွန်တော်တို့ရဲ့အထဲကိုရောက်လာပြီဆိုရင်ကျွန်တော်တို့အတွင်းထဲမှာရှိတဲ့လောဘမုံတိုင်းတွေဒေါသမုံတိုင်းတွေတတ်မဲ့မှုတွေစိုးရိမ်ပူပန်မှုတွေမကျေနပ်မှုတွေခံပြင်းစိတ်တွေနာကျင်စိတ်တွေဒါလူတွေကိုအင်မတန်မှဖျက်ဆီးတဲ့เนาะကျွန်တော်တို့ပြောမယ်ဆိုကိုရိုနာဗိုင်းရပること်စ်တတောင်ပိုဆိုးတဲ့အပြစ်တရားရဲ့ဖျက်ဆီးမှုတွေဒါတွေအလုံးကိုငြိမ်သက်သွားအောင်သခင်ယေရှုကလုပ်ပေးနိုင်တဲ့အရှင်ဖြစ်တယ်ဆိုတာတွေ့ရတူးချင်းပဲလားဆိုတော့မဟုတ်ဘူးတူးချင်းရဲ့အတ္တတည်းမှာအဲ့ဒီငြိမ်သက်ခြင်းရောက်လာပြီးပြီဆိုရင်တော့ကျွန်တော်တို့ pandemic ကတော့ပြောမယ်ဆိုရင်ဒီ virus ကတော့ problem maker ဖြစ်တယ်သူကပြဿနာဖြစ်လာအောင်ဖန်တီးတော်သူဖြစ်သွားပါတယ်သို့သော်ညာလည်းပဲ prince of peace ဆိုတဲ့သခင်ယေရှုခရစ်တော်ကတော့ he is a peacemaker သူကငြိမ်သက်ခြင်းကိုအကျိုးဆောင်သောအရှင်ဖြစ်တယ်ဆိုတော့တွေ့ရတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့နဲ့ကျွန်တော်တို့ရဲ့ပင်ရင်ပင်မြစ်ဖြစ်တဲ့က
ျွန်တော်တို့ကိုဖန်ဆင်းပိုင်တာပြီးအရာခတ်သိန်းကိုအုပ်ဆိုးတော်မူသောအရှင်သခင်ဖခင်သခင်နဲ့ကျွန်တော်တို့ပြန်ပြီးတော့ပြည်လည်သွားအောင်ပြန်ပြီးတော့အဆင်ပြေသွားအောင်သူကဆောင်ရွက်ပေးတဲ့အရှင်ဖြစ်တယ်။ဒါတင်မကကျွန်တော်တို့မိတ်ဆွေအချင်းချင်းဇနီးမောင်နှံအချင်းချင်းမိသားစုအချင်းချင်းလည်းအဆင်ပြေသွားအောင်ချစ်ချင်းမေတ္တာနဲ့နားလည်ခြင်းနဲ့ခွင့်လွှတ်ခြင်းနဲ့အတွင်းထဲကနေပြီးတော့ဆောင်ရွက်ပေးတဲ့အရှင်ဖြစ်တယ်။ဒါကြောင့်လဲရှမသဲခရစ်ဝင်အခန်းကြီး9မှာကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင်သူတစ်ပါးချင်းခိုက်ရန်ပြုခြင်းကိုငြိမ့်စေတော်သူတွေဟာမင်္ဂလာရှိတယ်ဤသူတွေဟာဖခင်သားကိုခေါ်ဝတ်သမုတ်ခြင်းကိုခံရလိမ့်မယ်လို့ပြောပါတယ်။ဘာလို့ဆိုဖခင်သားရဲ့လက္ခဏာသားတော်သခင်ယေရှုခရစ်တော်ရဲ့လက္ခဏာကယံငြိမ့်စေခြင်းဖြစ်တယ်ဆိုတော့တွေ့ရပါတယ်။အဲဒီကနေ့ကဗာကြီးပေါ်မှာယံပွားစေတဲ့ကိစ္စတွေပြဿနာတွေအများကြီးရှိပါတယ်။မတင်နဲ့တော့ကျွန်တော်တို့ online မှာတင်လိုက်တဲ့ comment လေးတစ်ချက်ကယံကိုအများကြီးပွားသွားစေနိုင်တယ်။ကျွန်တော်တို့ရဲ့စိတ်ခံစားချက်ကလေးသွန်းလောင်းလိုက်တဲ့အရာတွေကယံပွားစေတဲ့အရာတွေလည်းအများကြီးဖြစ်နိုင်တယ်။ဒီကနေ့ကဘာကြီးပေါ်မှာရံပွားအောင်လုပ်မဲ့လူတွေအများကြီးရှိပါတယ်။သို့တော့ရံငိမ့်စေတော့သူဟာအလွန်ပဲနှဲပါပါတယ်။အဲ့ဒါဘယ်သူတွေလဲဆိုရင်ထိုးသခင်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်နဲ့အရှင်သခင်အဖြစ်မိမိရဲ့အတွင်းဝိညာဉ်မှာကျေးဇူးတော်တက်တဲ့ကြောင့်ရရှိထားတဲ့သူတွေဟာထိုးသခင်အားဖြင့်ရံငိမ့်စေတော့သူတွေဖြစ်လာတယ်ဆိုတော့ကိုတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ညကိုပေါ့မှာတို့ဒီ pandemic အကြောင်းကျွန်တော်တို့စဉ်းစားပြီးစိုးကြိုးတွေကိုကျွန်တော်တို့နားလေသဘောပေါက်နေတဲ့အချိန်မှာ peace ဆိုတဲ့ငြိမ်သက်ခြင်းဆိုတာပါလေအဲ့ဒီငြိမ်သက်ခြင်းမှာအဓိကနှမျိုးရှိပါတယ်ကိုယ့်ဟာကိုယ်စူးစမ်းကြင်ကြံပြီးလှုပ်ယူတဲ့ငြိမ်သက်ခြင်းနဲ့ဂျေစုတော်ကြောင့်ဖခင်ကလှုပ်ပေးတဲ့ငြိမ်သက်ခြင်းဆိုတာမတူပါဘူးလို့နော်ဒီကနေ့ပါသာတရားအတီးတီးမှာကိုနီကိုဟန်နဲ့ငြိမ်သက်အောင်ကိုစိတ်ကိုတည်ငြိမ်အောင်ငြိမ်းချမ်းအောင်ကြိုးစားအားထုတ်နေတဲ့အရာတွေအများကြီးရှိပါတယ်။သို့တော်လည်းပဲအခင်ခရစ်တော်အားဖြင့်ကျွန်တော်တို့ကိုဘုရားသခင်ကကျေးဇူးတော်နဲ့ပေးနေတဲ့ငြိမ်သက်ခြင်းဟာဖြစ်ရင်တော့ကျွန်တော်တို့ရဲ့ကြိုးစားလုပ်ယူခြင်းကြောင့်မဟုတ်ဘူး။ကျွန်တော်ဥပမာတစ်ခုအနေနဲ့ပြောရမဆိုကျွန်တော်ဇနီးတဲ့ကျွန်တော်အငယ်ဆုံးသမီးကိုမွေးမဲ့အချိန်တုန်းကပထမ2ရက်မှလည်းသူကဘိုက်ခွဲမွေးတာဖြစ်တဲ့အတွက်တော်တော်ကိုပြင်းပြင်းထန်ထန်ဝေဒနာတွေခံခဲ့ရပြီးပြီဒီတစ်ခေါက်အတွက်လည်းသူကအယံကိုသူစိုးရိမ်တယ်သူ့အကြောင်းသူသိတယ်ခွဲခံနေဝင်ရရင်ဘယ်လိုဝေဒနာတွေကသူ့ကိုစောင့်ကြိုနေမလဲဆိုတော့သူသိတော့သူ့စိတ်ထဲမှာပူပန်မှုအပြည့်အဝရှိနေတယ်ဒါနဲ့ကျွန်တော်တို့လည်းဆုတောင်းကြပါအဟောစရာကောင်းတာကတကယ်တကယ်သူခွဲစိတ်ခံဝင်တော့မယ်လဲဆိုရောသူစိတ်သူထိန်းတာမဟုတ်ဘူးအလိုအလျောက်လုံးဝမစိုးရင်တော့ပဲနဲ့မကြောက်ရွံ့တော့ပဲနဲ့အဲ့ဒီခွဲစိတ်ကုသမှုခံယူဖို့အတွက်ငြိမ်သက်စွာနဲ့ခွဲစိတ်ခံတဲ့ကိုဝင်သွားတယ်ဆိုတော့တွေ့ရတယ်ဒါလုံယူတဲ့ဟာမဟုတ်ညီကောင်မတို့ဒါကြောင့်လဲဒီကနေ့ကျွန်တော်တို့ဘဝမှာလေအကြောင်းကြောင်းကြောင့်ယောဂပိုးကျွန်တော်တို့ကိုကူးဆက်လာပြီဆိုရင်တောင်းဒီယောဂပိုးကူးဆက်ရုံများမကဘူးနောက်ဆုံးတေရတော့မယ်ဆိုရင်တောင်းမှကျွန်တော်တို့လှုပ်ယူတဲ့ဟာမဟုတ်ဘူးတရားသဘောနဲ့ကျွန်တော်တို့ဆင်ကျင်တဲ့ဟာမဟုတ်ဘဲနဲ့ဂျေစုတော်အားဖြင့်ခရစ်တော်၏ဝိညာဉ်အားဖြင့်ကျွန်တော်တို့ရဲ့အတွင်းထဲမှာရရှိနိုင်တဲ့ငြိမ်သက်ခြင်းကလေအရာရာကိုအေးစေးတည်ငြိမ်စွာဖြတ်တန်းသွားနိုင်သောအခွင့်ဖြစ်တယ်ဆိုတော့ကိုဒီကနေ့တည်င်းစိုးတွေနဲ့ပြည့်နှက်နေတဲ့ကမ္ဘာလောကကြီးထဲမှာတည်င်းကောင်းနေတဲ့ကျွန်တော်တို့သိမြင်နားလည်ခံစားကြင်ညာဝေငှဖို့ဖြစ်တယ်ဆိုတာကိုကျွန်တော်ဒီနေ့အဓိကပြောချင်တာဖြစ်ပါတယ်ကျွန်တော်တို့ငြိမ်သက်ခြင်းခံစားရဖို့အတွက်ငါတို့ဤငြိမ်သက်ခြင်းချမ်းသာဖြစ်စေခြင်းအလို့ငါထိုသူဟာငါတို့အတွက်နာကျင်စွာထိုးခြင်းရိုက်နှက်ခြင်းကိုခံခဲ့တယ်လို့ပြောပါတယ်ညီကောင်မတို့သခင်ယေရှုခရစ်တော်တကောလုံးမှာမွားထားနေအောင်ရိုက်နှက်ခြင်းခံခဲ့တဲ့အရာတွေလှန်တဲ့နမေးတော်ကိုထိုးခံခဲ့တဲ့အရာတွေအကျွန်ုပ်ဘုရားကျွန်ုပ်ဘုရားကျွန်ုပ်ကိုအပေးကြောင့်စွန့်ပစ်တနည်းဟုနောက်ဆုံးလက်ဝါးကားတိုင်ပေါ်မှာနာကျင်စွာ
ညီတော်အဟစ်ခဲ့တဲ့အရာတွေအားလုံးဟာလေကျွန်တော်တို့ငြိမ်သက်ခြင်းရဖို့အတွက်သူလှုပ်ဆောင်ပေးခဲ့တာပါဒီနေ့ညကောင်းပါကျွန်တော်တို့ဘုရားမှာကျွန်တော်တို့ရဲ့ပင်ရင်ပင်မြစ်ဖြစ်တဲ့ဘုရားသခင်ကိုကျွန်တော်တို့သိဖို့လိုတယ်ထို့ဘုရားသခင်နဲ့ကျွန်တော်တို့အဆက်အသွယ်ရဖို့လိုတယ်ထို့ဘုရားသခင်နဲ့ကျွန်တော်တို့တစိတ်တဝိညာဉ်နဲ့ဖြစ်ဖို့လိုတယ်အဲ့ဒီခါမှာကျွန်တော်တို့ငြိမ်သက်ခြင်းကိုခံစားရမှာဖြစ်တယ်အဲ့ဒီအတွက်ကျွန်တော်တို့ဘာမှမလုပ်နိုင်ပါဘူးသို့တော်ယေရှုခရစ်တော်လှုပ်ဆောင်ခဲ့တာဖြစ်ပါတယ်အဲ့ဒီယေရှုခရစ်တော်အဖြစ်လဲကျွန်တော်တို့ဒီအခြားသောသူများညီသက်ချင်းခံစားရဖို့အတွက်လဲဆက်လက်လှုပ်ဆောင်နိုင်ဖို့ဘုရားသခင်ကကျွန်တော်တို့တယောက်စီကိုအသုံးပြုမှာဖြစ်တယ်ဆိုတာကိုကျွန်တော်ပြောချင်ပါတယ်ဆိုအဲ့ဒီညီသက်ချင်းကိုဘယ်လိုနည်းလမ်းနေနဲ့ရရှိနိုင်တယ်လဲဆိုတဲ့အရာကိုကျွန်တော်တို့ထပ်မယ်ပြီးတော့ပြောပြချင်ပါတယ်ပထမဆုံးချက်ကတော့ကျွန်တော်တို့ဒီယေရှုခရစ်တော်ကိုယုံကြည်တဲ့ခရစ်တော်အဖြစ်ကျွန်တော်ရဲ့အတ္တတာဒီအတ္တဟောင်းကနေအတ္တတစ်ကိုပြောင်းလဲသွားဖို့ရန်ကအရင်ဆုံးအရေးကြီးတာဖြစ်ပါတယ်။အဲ့ဒီလိုပြောင်းလဲမှုမရှိသေးရတော့ဘယ်တော့ခါမှငြိမ်သက်ခြင်းဆိုတာမရနိုင်ပါဘူး။အလွန်ဆုံးရရင်ကိုယ့်ဟာနဲ့ကိုယ်ဆင်ခြင်လုံးတရားနဲ့ကြိုးစားကြင်ကြံအားထုတ်တဲ့ငြိမ်သက်ခြင်းတော့ရရှိနိုင်ပါတယ်။ဒါပေမဲ့တကယ်တကယ်ထာဝရတည်တဲ့ငြိမ်သက်ခြင်းကိုတော့ရဖို့မဖြစ်နိုင်ဘူးဆိုတဲ့အရာကိုကျွန်တော်ဒီနေရာမှာဝန်းနေစွာပြောလိုပါတယ်။ဒါကြောင့်ကျွန်တော်တို့ယေရှုတော်အဖင်ခရစ်တော်ဟာမိမိရဲ့ကယ်တင်ရှင်နဲ့အရှင်သခင်ဖြစ်တယ်ဆိုတော့ကိုသိမြင်နားလေသွားစေဖို့အတွက်ကြားနာတော်သူတယောက်စီကိုဘုရားသခင်တွင်တွင်ဖွင့်ပြပါစေ။အဲ့ဒီလိုကျွန်တော်တို့သခင်ယေရှုခရစ်တော်ကိုယရှိပြီးတဲ့နောက်ပိုင်းမှာဆက်လက်ပြီးတော့ကျွန်တော်ရဲ့အသက်တာမှာလည်းငြိမ်သက်စွာနဲ့အသက်ရှင်သွားနိုင်ဖို့ငြိမ်သက်ခြင်းနဲ့အသက်ရှင်သွားနိုင်ဖို့အတွက်အဲ့ဒီငြိမ်သက်ခြင်းကိုကျွန်တော်တို့ဘယ်နည်းလမ်းနေနဲ့ကျွန်တော်ရဲ့အသက်တာမှာလက်တွေ့ခံယူရှောင်လန်းသွားနိုင်တယ်လို့ဆိုလို့ရှိရင်ကျွန်တော်နှုတ်ကပတ်တော်ခံယူခြင်းအားဖြင့်ဆာလံ139အငယ်165မှာပြောကြတယ်တရားတော်ကိုနှစ်သက်တော်သူတို့၌ကြီးစွာသောငြိမ်ဝတ်ခြင်းရှိပါ၏သူတို့စိတ်ပျက်စရာအကြောင်းမရှိပါဒီကနေ့စိတ်ပျက်စရာတွေအများကြီးပါဆိုရင်ပူပန်စရာတွေအများကြီးပါဒါပေမဲ့မစိတ်ပြတ်နိုင်ဘူးမပြိုလဲနိုင်ဘူးဘာကြောင့်လဲတည်ငြိမ်နေလို့ငြိမ်သက်နေလို့အဲ့ဒီလိုတည်ငြိမ်ခြင်းငြိမ်သက်ခြင်းကြီးစွာသောငြိမ်သက်ခြင်းကြင့်ကြံအားထုတ်လို့ရတဲ့ငြိမ်သက်ခြင်းမဟုတ်ဘူးဖျားပေးတဲ့ငြိမ်သက်ခြင်းအဲ့ဒီငြိမ်သက်ခြင်းဟာဘယ်သူတွေစီမာထင်ရှားတယ်လဲဆိုလို့ရှိရင်တရားတော်ကိုနှစ်သက်တော်သူတို့၌ထင်ရှားတယ်လို့ပြောပါတယ်တရားတော်ကိုနှစ်သက်တဲ့လူဆိုတာသူများတရားဟောရင်ကောင်းကောင်းနားထောင်တတ်တယ်စိတ်ဝင်စားနားထောင်တတ်တယ်ဒါတွေမကဘူးကိုကိုယ်တိုင်လည်းဘုရားသခင်နှုတ်ကပတ်တရားတော်ဖြစ်တဲ့တမန်ကျမ်းစာကိုစိတ်ဝင်စားဖတ်ရှုတတ်တယ်ဖတ်ရှုလို့မကဘူးတည်တည်ကြာကြာလေ့လာတတ်တယ်စင်ကျင်တတ်တယ်အဲ့ဒီလိုဘုရားသခင်နှုတ်ကပတ်တော်ကိုကျွန်တော်တို့ခံယူခြင်းအားဖြင့်ညီသက်ခြင်းဟာကျွန်တော်ရဲ့အတ္တတိုင်းမှာထင်ရှားပေါ်လွင်နေမှာဖြစ်တယ်နောက်ပြီးကျွန်တော်ဒုတိယချက်အနေနဲ့ပါထပ်ပြောခြင်းတည်းဆိုရင်စွတ်တောင်းပတ္ထနာပြုခြင်းအပြင်လည်းကျွန်တော်တို့အဲ့ဒီငြိမ်သက်ခြင်းကိုအသက်တာမှာလက်တွေ့ခံစားရရှိပြီးတော့အသက်ရှင်နိုင်မှာဖြစ်တယ်။ကျွန်တော်လူသိများတဲ့ကျမ်းပိုက်တစ်ခုရှိပါတယ်ဖိလိပ္ပိအခန်းကြီး၄အငယ်၆အဘယ်အမှုကိုများစိုးရိမ်ခြင်းမရှိပဲအရာရာမှာကျေးဇူးတော်ချီးမွမ်းခြင်းနဲ့တကွာသင်တို့တောင်းပန်လိုသောအရာများကိုသခင်ဘုရားအကြားလျှောက်ကြလော့ထို့သို့ပြုလျင်သင်တို့တောင်းတဲ့အရာတွေကိုဘုရားကပေးလိမ့်မယ်။သင်တို့ပြဿနာတွေကိုဘုရားကပြည့်လည်သွားစေလိမ့်မယ်။သင်တို့ရဲ့အခက်အခဲတွေကိုဘုရားကဖြေရှင်းပေးလိမ့်မယ်။ဆိုတာထက်ကျမ်းစာကပြောလဲစင်။အဘယ်သူမြတ်ကြံ၍မမိနိုင်သောငြိမ်သက်ခြင်းအဲ့ဒါဘုရားသခင်ငြိမ်သက်ခြင်းပါ။ထိုငြိမ်သက်ခြင်းဟာတဲ့ယေရှုခရစ်အဖင်သင်တို့၏စိတ်နှလုံးကိုစောင့်ရှောက်လိမ့်မယ်။စောင့်မလိမ့်မယ်။ဆိုတဲ့အရာကိုကျမ်းစာမှာဖော်ပြထားတာတွေ့ရပါတယ်။ဒီနေ့ညီကောင်မတို့ကျွန်တော်တို့စိတ်နှလုံးကိုအပြင်လောကကြီးမှာဖြစ်နေတဲ့အရာတွေကချေလဲဖို့မဟုတ်ဘူး။ကျွန်တော်ရဲ့စိတ်နှလုံးထဲမှာသခင်ဘုရားရဲ့ညီတဲ့ချင်းသာလွှမ်းမိုးဖို့ဖြစ်တယ်ဆိုတော့လည်းပြောချင်တယ်။နောက်တတိယချက်ကတော့အဲ့ဒီသခင်ဘုရားရဲ့ညီတဲ့ချင်းဟာဘယ်နည်းနဲ့ကျွန်တော်ရဲ့တက်တာထဲမှာလက်တွေ့ခံစားရှောက်လန်းသွားနိုင်တယ်လဲဆိုရင်
အချင်းချင်းထိုးသခင်နာမ၌မိတ္တဟာယဖွဲ့ခြင်းအားဖြင့်အဲ့ဒီညီတဲ့ချင်းကိုကျွန်တော်တို့ခံစားဖို့ရှိတယ်။ကျွန်တော်တို့သိပါတယ်။သခင်ရှုရှင်ပြန်ထမြောက်ပြီးတဲ့အခါမှာတပည့်တော်တွေစီကိုလာတွေ့တယ်။အဲ့လိုတွေ့တဲ့အချိန်ထဲမှာသခင်ရှုပြောလေပြောထားရှိတဲ့စကားလုံးကပါလေ။သင်တို့၌ညီတဲ့ချင်းရှိစေတည်း။ Shalom. Peace be with you. ဒီစကားကိုမြေပြောပါတယ်။အများဆုံးတဲ့အချိန်မှာသခင်ယေရှုဒီလိုလာပြီးပြောလို့ရှိတယ်လို့တမန်တော်ကြီးရှင်ပေါလုကလည်းသူ့ရဲ့ဩဝါဒစာရီမှာကြည့်မယ်ဆိုရင်ဒီမြို့အသီးသီးမှာရှိနေတဲ့ယုံကြည်သူတွေစီကိုသူစာရေးတဲ့အခါတိုင်းမှာဘုရားသခင်ကြီးစွာတော်နဲ့ညီသက်ချင်းသည်တင်းတို့၌ရှိစေတည်းလို့အမြဲတမ်းဒီလိုသူကဆန္ဒပြုပြီးတော့ကောင်းကြီးပေးလျက်ဖော်ပြလျက်ရှိရဆိုတော့ကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်အချင်းချင်းဆုယုံနေတဲ့အချိန်မှာထိုသခင်နာမကိုထောက်ပြီးထိုသခင်၌စုစည်းကြတဲ့အချိန်မှာလေအဲ့ဒီငြိမ်သက်ခြင်းကနော်အချင်းချင်းယဉ်ပွင့်ခြင်းအချင်းချင်းတိုင်ပင်ခြင်းထမ်းရွက်ဆရာဝန်ခြင်းတွေကိုအချင်းချင်းကူညီ၍ထမ်းခြင်းစသဖြင့်ဒါတွေဟာကျွန်တော်တို့ရဲ့ဘဝမှာငြိမ်သက်ခြင်းကိုလက်တွေ့ပေါ်ပြနိုင်တဲ့အရာတွေဖြစ်တယ်ဆိုတော့လည်းတွေ့ရပါတယ်အဲ့ဒီလိုယုံကြည်သူအချင်းချင်းစစ်မှန်စွာမိတ္တာအဖွဲ့ခြင်းကနေပြီးအပြင်လောကကြီးထဲမှာရှိတဲ့သူတွေကိုလည်းကျွန်တော်တို့အဲ့ဒီမြတ်တာနဲ့ထပ်မှန်ပြီးတော့ငြိမ်သက်ခြင်းကိုစီစဉ်စီဖို့ဖြစ်တယ်။ဒါကြောင့်မလို့ဒီစတုထနဲ့နောက်ဆုံးတစ်ချက်ကတော့အဲ့ဒီငြိမ်သက်ခြင်းကဧဝံဂေလိတရားကိုဟောပြောဝေငှဖြန့်ဝေခြင်းအဖြစ်ငြိမ်သက်ခြင်းထင်ရှားစေဖို့ဖြစ်တယ်ပြောချင်ပါတယ်။ကျွန်တော်ရှင်ပေတရုဩဝါဒစာမှာဖတ်တဲ့အခါပါတွေ့ရတယ်လို့ဆိုရင်တင်တို့ရဲ့ယုံကြည်ခြင်းကိုမေးလာတဲ့လူတွေရှိလိမ့်မယ်။အဲ့တော့တင်တို့ရဲ့ယုံကြည်ခြင်းအကြောင်းကိုမေးမြန်းသောသူတို့အားတဲ့အကြောက်ရွံ့သောသဘောနူးညံ့သောသဘောနဲ့မာမာနနဲ့မဟုတ်ဘူးနော်။ခက်ထံမှာကြောတဲ့သဘောနဲ့မဟုတ်ဘူး။နူးညံ့သိမ်မွေ့သောသဘောနဲ့ပြန်ပြောခြင်းကကာလအစဉ်အသင့်ရှိနေကြလော။အခုဒီကနေ့ဘာသာရေးတိုက်ပွဲတွေမျိုးမျိုးတွေ့နေကြရတယ်။ကျွန်တော်တို့အပြန်အလှန်နူးညံ့သိမ်မွေ့ခြင်းနဲ့ကျွန်တော်တို့ဘာယုံကြည်တယ်လဲဆိုတာကိုသူများနားလည်ခံစားသွားအောင်ကျွန်တော်တို့မြစ်တံနဲ့ပြောဆိုဝေမျှခြင်းတဲ့စာရင်ကို့ဘာသာကိုထိကြိုက်လို့မခံနိုင်လို့ပြန်တုံ့ပြန်တယ်ဆိုတော့ဇာတိသဘောတွေကပုံများနေတယ်ဆိုတော့တွေ့ရပါတယ်တကယ်တော့ဒီလိုမဟုတ်ဘူးအဲ့ဒါငြိမ်သက်ခြင်းနဲ့မဆိုင်ဘူးကျမ်းစာပြောတယ်နော်အသင့်အင့်နေခြင်းကပြုစုတတ်သောသူတို့ဟာတဲ့ဖြောင့်မတ်ခြင်းတရားရဲ့မျိုးစေ့ကိုငြိမ်ဝတ်စွာကျဲတတ်တယ်လို့ယာကုပ်ဩဝါဒစာမှာပြောထားတာတွေ့ရပါတယ်ဒါကြောင့်လဲနော်အခုအဓိကကျွန်တော်ပါပြောချင်တယ်ဆိုရင်ကိုယ်ပါယုံလဲဆိုတဲ့အကြောင်းမေးလာတဲ့လူကိုရှင်းရှင်းလင်းလင်းပြန်ပြောနိုင်မှုအမြဲတမ်းစဉ်းစားဖြစ်ပါကောင်းပါပြီကျွန်တော်ညီကုန်းချုပ်ပါမယ်ဒီနေ့ပန်ဒမစ်ရဲ့ပင်ရင်းပင်မြစ်ဟာဗိုင်းရပ်စ်ဖြစ်ပါတယ်ပန်ဒမစ်ရဲ့ဘဝတော့တကဘာလုံးရဲ့ကန္တအသီးသီးကိုအတိုင်းအတာအမျိုးမျိုးနဲ့ဖျက်ဆီးနေပါတယ်ခြောက်လှန်နေပါတယ်ဒီနေ့ peace ဆိုတဲ့ငြိမ်သက်ခြင်းရဲ့ပင်ရင်းပင်မြစ်ကတော့Prince of Peace လို့ခေါ်တဲ့ငြိမ်သက်ခြင်းအရှင်သခင်ယေရှုခရစ်တော်ဖြစ်ပါတယ်။ The power of peace ကတော့ကျွန်တော်ရဲ့စိတ်နှလုံးကိုငြိမ်သက်စေမှာကကျွန်တော်ရဲ့ဖောက်ပြန်ပျက်စီးနေတဲ့စိတ်နှလုံးနဲ့ဆိုင်တဲ့ချိုးယွင်းမှုတွေအားနည်းချက်တွေကိုအထဲကနေပြုပြင်ပေးပြီးတော့မှကျွန်တော်တို့စီကနေတဆက်အခြားသောသူတွေစီကိုပါဒီငြိမ်သက်ခြင်းဟာဆက်လက်ပြီးတော့စီစဉ်ဖို့အတွက်တကောနဲ့တကွလှုပ်ဆောင်လျက်ရှိပါတယ်ဒါကြောင့်အဲ့ဒီညီတဲ့ချင်းကိုနှုတ်ကပတ်တော်ခံယူခြင်းအပြင်တော်၎င်းဆုတောင်းပတနာပြုခြင်းအပြင်တော်၎င်းအချင်းချင်းမိတ္တာရဖွဲ့ခြင်းအပြင်တော်၎င်းခရစ်တော်ရဲ့ကျေးဇူးတော်ဧဝံဂေလိတရားကိုဆက်လက်စီစဉ်စေခြင်းအလုံးကကြီးညာဝေငှဖြန့်ဝေခြင်းအပြင်တော်၎င်းကျွန်တော်ရဲ့အတ္တတာထဲကနေထင်ရှားစေကြရအောင်လို့ကျွန်တော်အားလုံးကိုဒီကနေ့တိုက်တွန်းနှိုးဆော်ဝေငှလိုပါတယ်ကျွန်တော်တို့ဒီ pandemic အချိန်ကာလကြီးထဲမှာ peacemaker များအဖြစ် peace ဆိုတဲ့ငြိမ်သက်ခြင်းကိုလက်တွေ့အသက်တာအဖြစ်ပေါ်ပြလျက်ကြီးညာဝေငှသောသူများဖြစ်ကြပါစို့လားလို့နှုတ်ကပတ်တော်နဲ့အားလုံးကိုကျွန်တော်ဒီနေ့တိုက်တွန်းနှိုးဆော်ဝေငှလိုပါတယ်ကျေးဇူးတော်နဲ့ငြိမ်သက်ခြင်းသည်နားထောင်လျက်ရှိသောသူအယောက်တိုင်းပေါ်မှာကြွယ်ဝစွာသက်ရောက်ပါစေတော်